အားလုံးပဲမင်္ဂလာပါ Adobe Village မှာကြိုဆိုပါရစေအဲ့တော့ကျွန်တော်ရဲ့ subscriber တွေလည်းဖြစ်နိုင်တယ် follower တွေလည်းဖြစ်နိုင်တယ်ပေါ့နော် YouTube channel မှာဆိုလို့ရှိရင်ဒါကြည့်နေတဲ့သူတွေဒီဒါ subscriber ဖြစ်နိုင်လို့ဒါ Facebook page ကနေပြီးတော့ကြည့်တယ် Facebook platform ကနေကြည့်ရဆိုလို့ရှိရင်လည်းဒါ follower တွေဖြစ်နိုင်တယ်ပေါ့နော်အဲ့တော့ဟုတ်ပြီအားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်ဘာသင်ပေးမှာလဲဆိုတော့ခေါင်းစဉ်မှာဒါ title ထိုးထားသလိုပဲပေါ့နော်ကိုယ့်ပုံထဲမှာမီးကြိုးတွေကိုအလွယ်တကူဘယ်လိုဖြောက်မလဲပေါ့နော်အဲ့တော့အရင်စိတ်ဝင်စားဖို့ကောင်းတယ်ကျွန်တော်ဒီနေ့မီးကြိုးတွေကိုဖြောက်မှာကဒါ Photoshop ထဲမှာဖြောက်မှာမဟုတ် Adobe Lightroom ကကြတော့ဒီလိုမျိုးတွေတိတ်လှုပ်လို့မရတဲ့အတွက်ကြောင့်မို့ဒါခဏထားလိုက်တော့ပေါ့နော်အဲ့တော့ဒီနေ့သင်မှာ Photoshop ထဲမှာဖြောက်မှာမဟုတ်ဘူးဘယ်ထဲမှာလဲဆိုလို့ချင်းကျွန်တော် photo editing software အသစ်တစ်ခုဖြစ်တဲ့ဒါ Lumina Neo ထဲမှာကျွန်တော်သင်ပေးမှာဖြစ်ပါတယ်အဲ့တော့ဒီနေ့အကြောင်းအရာကိုကျွန်တော်မသင်ပေးသေးခင်ပေါ့နော်နည်းနည်းလောက်လေးကျွန်တော်တချို့ຢာတွေပြောစရာရှိတယ်ဒါပါလဲဆိုလို့ချင်းကျွန်တော် YouTube channel မှာ software တွေကိုကျွန်တော် free download link အနေနဲ့ပေးတယ်ပေါ့နော်အဲ့တော့တချို့ကဒီ comment တွေမှာလည်းလာမှန်းတာရှိရပေါ့နော်ဒီ software download link တွေကဘယ်ရောက်သွားလဲအခမဲ့တင်ပေးတာ video ကိုတွေ့တယ်ပြီးရင် download link ကိုမတွေ့ဘူးတချို့ကကြတော့လေဒါ download link ရော video အကုန်လုံးပျောက်သွားတယ်ပေါ့နော်ဘယ်ရောက်သွားမှမသိဘူးပေါ့နော်အဲ့တော့ကျွန်တော်ဒီအကြောင်းအရာကိုဒီဗီဒီယိုထဲမှာတခါလဲရှင်းလင်းဖြစ်သွားအောင်လို့အမြန်လေးကျွန်တော်အရင်ဆုံးပြောပြချင်တယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော် YouTube channel ကိုတွားကြည့်လိုက်မှာပေါ့နော်အဲ့တော့ဒါကျွန်တော်ရဲ့ YouTube channel အရင်ဆုံးတွေးရမှာဘာလဲဆိုလို့ရှိရင်ဒီမှာ violations တွေထိထားတယ်အဲ့တော့ဘာဖြစ်လို့ထိထားတာလဲဆိုလို့ရှိရင်ဒါလူကြီးမင်းတို့ဒါကျွန်တော် viewer တွေ subscriber တွေ follower တွေကိုကျွန်တော်ကအရင်ကတည်းက Adobe Lightroom Photoshop Premiere Pro ပေါ့နော်ကျွန်တော်တက်နိုင်သလောက်ဒါ Google Drive download link နဲ့ချပေးတာရှိတယ်အဲ့လိုချပေးတဲ့ချိန်မှာဒီ software download link တွေကို YouTube channel ကတည်တဲ့ချိန်မှာ free ပေးတာတည်တဲ့ချိန်မှာပေါ့နော်ဒါ download link ကိုဝင်လို့မရအောင်ပြုလုပ်တာတော့၎င်းဒါမှမဟုတ်ကျွန်တော် video ကြီးတစ်ခုလုံးကိုဒါပိတ်ပစ်လိုက်တာတော့၎င်းရှိတယ်ပေါ့နော်ဘာဖြစ်လို့လဲဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ Photoshop CC 2022ဆိုပြီးတော့ကျွန်တော်2022ဟို2020တုန်းကကျွန်တော်ဗီဒီယိုတစ်ခုတင်ပေးခဲ့တယ်ဒါ download လုပ်ကြတဲ့သူတွေတော်တော်များတယ်ပေါ့နော်အဆင်ပြေသွားတဲ့သူတွေများတယ်လို့လည်းထင်တယ် viewer ကိုကျွန်တော်ကြည့်ပြီးတော့အဆင်ပြေတဲ့သူများတယ်ဘာဖြစ်လို့လဲဆိုလို့ချင်းအဆင်ပြေတယ်ဆိုလို့ချင်းဒါကျွန်တော် viewer တွေ subscriber တွေကပြန်လာပြီးမပြောကြတော့ဘူးကျွန်တော်ဒါသဘောပေါက်တယ်အဲ့တော့ဟိုအဆင်မပြေတဲ့သူတယောက်နှစ်ယောက်လောက်ပဲ comment မှာတွေ့ပေါ့နော်ဒါလည်း तू က download ဝင်မလုပ်တတ်တဲ့ပြဿနာအဲ့ဗီဒီယိုဆိုလို့ချင်းမရှိတော့အဲ့တော့ဒါကိုကျွန်တော်ရဲ့ဒီ subscriber တွေ viewer တွေသိစေချင်တယ်ပေါ့နော်အောက်မှာကြည့်မယ်ဆိုလို့ချင်းဒီ link တွေအကုန်လုံးဒီပြတ်သွားတာကိုဒါတွေ့ရတယ်အဲ့တော့ကျွန်တော် playlist ထဲမှာဒီ Adobe software တွေကို install ပြုလို့ချင်းဆိုတဲ့ဒီ playlist ထဲမှာဆိုလို့ချင်းလည်း Google Drive မရတော့ဘူး Photoshop အခမဲ့ပေးထားတဲ့ video ဆိုလို့ရှိရင်အကုန်လုံးဖြတ်ချခံလိုက်ရတယ်ကျွန်တော်ဖြတ်တာမဟုတ်ဘူးဆိုတော့သိစေချင်တာပေါ့နော်ဒါပေမဲ့တကယ်လို့ပြင်ဆင်စရာရှိတာပြင်ဆင်သွားပြီးပြီဆိုလို့ရှိရင်ကျွန်တော်ပြန်ပြီးတော့ဒီ software download link တွေကိုတင်ပေးမယ်အဲ့တော့လူကြီးမင်းတို့ကိုကျွန်တော်သိစေချင်တာကကျွန်တော် viewer တွေ subscriber တွေကိုသိစေချင်တာကဒီ software တွေဒီဈေးကြီးတယ်ပြီးရင်ဒီ software တွေကိုလေ့လာရင်အရန်ချိန်ပေးရတယ်ကျွန်တော်တန်ဖိုးထားစေချင်တယ်ပေါ့နော်တချို့ကကြတော့ဒီ software ကိုခုမှစပြီးစိတ်ဝင်စားရတယ်ကျွန်တော် channel မှာfree ပေးရဆိုတော့တွေ့သွားရင်ဒါမှမဟုတ်တခြား channel တွေလည်းရှိရင်ရှိလိမ့်မယ်ပေါ့နော်ဒါပေမဲ့အဆင်ပြေလို့ you can နီးကြမှာ download လုပ်ရမတွေ့တာကကျွန်တော်တမင်သက်သက်လှည့်စားထားတာမဟုတ်ဘူးဆိုတော့ကိုကြိုပြီးတော့ပြောထားပါတော့အဲ့လိုမျိုးကျွန်တော်မလုပ်ဘူး Google Drive link ပြတ်တာတော့၎င်းဗီဒီယိုသူ့ဘာနဲ့သူဖြတ်ချသွားတာတော့၎င်းဖြစ်သွားတဲ့အတွက်ကြောင့်မလို့ဒီ software ရောဗီဒီယိုရောဒီကျွန်တော် channel မှာမရှိတော့ခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တခြားဗီဒီယိုတွေဆိုလို့ချင်း violation မထိဘူးဒီ installation လုပ်တဲ့အရာတွေပဲထိရပါတော့ music လေးတွေနည်းနည်းသုံးတာလေးတွေပဲဒါ copyright လေးတွေညှိတာလေးတွေပဲနည်းနည်းရှိတယ်ဟုတ်ပြီအဲ့တော့ကျွန်တော်နောက်တစ်ချက်အနေနဲ့အမြန်ပါပြောချင်တယ်ဆိုလို့ချင်းဒါ analytics ထဲမှာကျွန်တော်ကြည့်မယ်ဆိုလို့ချင်း subscriber အရေးအတွက်ပေါ့နော်တဖြည်းဖြည်းချင်းစီရောတက်လာတယ်ဒီအတွက်အားလုံးကိုလည်းတယောက်ချင်းစီတိုင်းကိုလည်းကျေးဇူးတင်တယ်နောက်တစ်ခုကျွန်တော်ဗာပြောချင်တယ်ဆိုလို့ရှိရင်ကျွန်တော် channel ကို subscribe မလုပ်ရသေးဘူးဆိုလို့ရှိရင်ဒါလူကြီးမင်းတို့လုပ်ပေးကြပါပေါ့နော်ဘာဖြစ်လို့လဲဆိုလို့ချင်းဒါကျွန်တော်တို့လည်း supporting ပေးရရောက်တယ်လို့ရှေ့ဆက်သွားဖို့လည်းအားဖြစ်စေတယ်ပေါ့နော်ဘာဖြစ်လို့လဲဆိုလို့ရှိရင်ကျွန်တော်ပြရမယ်ဒီမှာကျွန်တော်ကြည့်လိုက်တဲ့ချိန်မှာ subscribe မလုပ်ရသေးတဲ့လူကဘယ်လောက်ရှိလဲဆိုလို့ရှိရင် not subscribe တဲ့90% ရှိရပေါ့နော် subscribe လုပ်ထားသည် 30% ပဲရှိတယ်အဲ့တော့ကျွန်တော်တို့ဒါ supporting page လို့ပဲဖြစ်ဖြစ်ဒီခင်လို့မင်းလို့ပဲဖြစ်ဖြစ်သင်တန်းလာတက်တယ်ဆိုလို့ရှိရင်အရန်ကျေးဇူးတင်တယ်ကျွန်တော်ဒီပုံစံနဲ့ပဲအခုထိရက်တည်နေသေးပဲနောက်တစ်ခုသင်တန်းမတက်နိုင်သေးဘူးဆိုလို့ချင်း subscribe ခလုတ်လေးကိုကျွန်တော်နှိပ်သွားပေးပါ
ဒါဆိုလို့ရှိရင်လည်းအရင်ကျေးဇူးတင်မိမှာပေါ့နော်ပြီးရင်ကျွန်တော်ဒီခေါင်းလောင်းပုံစံလေးကိုလည်းနှိပ်ထားပေးပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တင်ပေးတဲ့ဗီဒီယိုတွေကိုမပြတ်တမ်းကြည့်လို့ရမှာဖြစ်တယ်ပေါ့နော်ကျွန်တော်လည်းအကျိုးရှိတာတင်တဲ့အတွက်ကြောင့်မလို့ဒါ subscribe ခလုတ်လေးကိုတကယ်တမ်းလေးလာဖြစ်တယ်ဆိုလို့ရှိရင်နှိပ်ပေးတာဘာမှမပင်ပန်းဘူးလို့ထင်တယ်ပေါ့နော်ဒီအချိုးအစားကြီးကတော့အရန်ကွာဟလုံးတယ်လို့ကျွန်တော်ထင်တယ်ကျွန်တော်တက်နိုင်တယ်လို့ပေါ့နော်အကောင်းဆုံးစူးစမ်းပြီးတော့ပဲကိုနန်းတွေကိုလည်းအရင်တုန်းကလည်းတင်ခဲ့တယ်ထပ်ပြီးတော့လည်းကျွန်တော်တင်ပေးသွားပါမယ်ပေါ့နော်တချို့ဒါမပြည့်မီရဲ့အရာရှိရဆိုလို့ရှိရင်ကျွန်တော်ဘက်ကနေပြီးလိုတာတွေလည်းဖြစ်နေမယ်အဲ့တော့ကျွန်တော်ဒုတိယတစ်ချက်ပြောချင်တာက subscribe မလုပ်ရသေးရင်ဒါ subscribe လုပ်ပေးပါအဲ့တော့ဒီနေရာမှာနောက်တစ်ခုပြောချင်တာကကျွန်တော်ရဲ့ဒီ subscriber တွေကတော့ဒါတိတ်ပြီးတော့ကြည့်စရာမလိုဘူးပေါ့နော်ဘာဖြစ်လို့လဲဆိုလို့ကျွန်တော်ဒီမှာကြည့်လိုက်တဲ့အချိန်မှာ channels ရော audience watches ကိုကြည့်လိုက်တဲ့အချိန်မှာဒီ channel 3ခုကိုတွေ့တယ်ပေါ့နော်အဲ့တော့ဒီ channel 3ခုကိုအကြည့်တာများတဲ့ subscriber တွေဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်အရင်လေးလာစရာမလိုကျွန်တော်ရဲ့ subscriber တွေဒီဒါ Facebook မှာဆို follower လည်းဖြစ်မှာပေါ့နော် subscriber တွေဒီတနေ့ကို knowledge တစ်ခုရမှာအိပ်ပျော်စားဝင်တဲ့လူဒန်းစားမျိုး10ယောက်မှာ9ယောက်လောက်ဖြစ်တယ်ဆိုတာကိုတော့ကျွန်တော်တရားရခိုင်နှုန်းယုံကြည်တယ်ပေါ့နော်အဲ့လိုပဲကျွန်တော်အကြမ်းမြင့်ခံမှန်းလို့ရတယ်ပေါ့နော်ဒီအတွက်လည်းအရန်ဝမ်းသာပါတယ် welcome ပါဟုတ်ပြီအဲ့တော့ကျွန်တော်တို့ဒါဒီနေ့ content လေးကိုဆက်ပြီးသွားကြည့်လိုက်အောင် Luminar Neo Photo Editing နဲ့ကိုဆက်သွားမယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီပုံမှာဆိုလို့ရှိရင်ဒါငှက်တကောင်ဒါဓာတ်တိုင်ပုံမှာနားနေတယ်ပြီးရင်ကျွန်တော်ဘေးနားမှာမီးကြိုးတွေရှိတယ်ပေါ့နော်အဲ့တော့ဒီပုံကိုကျွန်တော်ဘာမှမလုပ်ပြသေးခင် Luminar Neo ဆိုတဲ့ photo editing software တွေနည်းနည်းလောက်လေးစပြီးတော့မိတ်ဆက်ပေးမယ်ပေါ့နော် Luminar Neo ဆိုတာဘာလဲဆိုလို့ရှိရင်ဒါ photo editing software ဖြစ်တယ် photographer တွေတော်တော်များများသိလိမ့်မယ် videographer တွေကတော့ဒါကြားဘူးခြင်းမှာကြားဘူးလိမ့်မယ်ပေါ့နော်ကျွန်တော် channel မှာ videographer တွေလည်းရှိတယ် video editing လေးလာနေတဲ့သူတွေလည်းရှိတဲ့အတွက်ကြောင့်မလို့ဒါသိခြင်းမှာတော့သိလိမ့်မယ်သိပြီးတဲ့သူလည်းဖြစ်လိမ့်မယ်အဲ့တော့ photographer တွေ photo editing လုပ်တဲ့ချိန်မှာတော့ဒါတော်တော်များများသိပြီးတဲ့သူများလိမ့်မယ်ပေါ့နော်ဘာဖြစ်လို့လဲဆိုလို့ချင်းဒီ Luminar Neo ဒီပေါ်တာကြာပြီဒါပေမဲ့ကျွန်တော်2023ဒီ AI ခေတ်ဘက်ကိုပြောင်းလာတဲ့အချိန်ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော် photo editing မှာလည်း AI နဲ့ဒါအချိန်ကုန်တက်တာအောင် workflow ကိုကိုယ့်ရဲ့ workflow မြန်အောင်လို့ပြုလုပ်လို့မရဘူးလားဆိုပြီးတော့မေးခွန်းထုတ်စရာဖြစ်တယ်ပေါ့နော်ဘာဖြစ်လို့ကျွန်တော်ဒီအကြောင်းအရာကိုပြောရလဲဆိုလို့ချင်းတခါလေကြားလို့ရှိရင် Photoshop ထဲမှာဆိုလို့ချင်းတချို့အရာလေးဒီကိုကလုတ်တက်တယ်ဆိုလို့ရှိရင်တော့မှဒါနည်းနည်းကြာတာလည်းရှိတယ်အဲ့လိုကြာတဲ့အခြေအနေမျိုးမှာနောက်နည်းရပြီးပြောမယ်ဆိုလို့ချင်း Photoshop ကိုလုံးဝအသုံးမပြုတတ်တဲ့ photographer တယောက်အနေနဲ့ဟုတ်ပြီနော်ဒီလိုချက်လက်မျိုးတွေဖြစ်ခဲ့တယ်ဆိုလို့ချင်းကျွန်တော် Adobe Lightroom ရယ်ဒီ Luminar Neo ရယ်ပြီးရင် Luminar ကနေနောက်တစ်ခုထပ်ထုတ်တဲ့ Luminar AI ဆိုတာရှိရပါတော့အဲ့တော့ Luminar Neo ရှိရယ် Luminar AI ရှိရယ်ဒါရန်ကြီးတော့မကွာဘူးဘယ်လိုမျိုးကွာခြားလဲဆိုတဲ့အရာကိုနောက်ပိုင်းတင်တဲ့ content တွေမှာကျွန်တော်တက်ထပ်ရှင်းပြသွားပေးမှာเนาะဒီဗီဒီယိုမှာတော့ကျွန်တော်မရှင်းပြတော့ဘူးအဲ့တော့ Luminar Neo နဲ့ Luminar AI ဒီဘယ်လိုမျိုး software လဲဆိုလို့ရှိရင် AI ဆိုတဲ့ artificial intelligence ကိုအသုံးပြုထားတဲ့ photo editing software တွေဖြစ်တယ်သူတို့ဘယ် company ကထုတ်တာလဲဆို Skynet ကထုတ်တယ်ဒီလောက်လေးကျမ်းမသိထားဆိုလို့ရပြီအဲ့တော့ကျွန်တော်တို့ကဒီ Photoshop နဲ့လုပ်လို့ရတဲ့အရာတွေကိုဒီထဲမှာ AI နဲ့လုပ်လို့ရတယ်ဆိုပြီးကျမ်းမသိထားတယ်ဆိုလို့ရှိရင်လည်းအဆင်ပြေတယ်အဲ့တော့လူကြီးမင်းတို့ photographer တွေ photo editor တွေအနေနဲ့တကယ်လို့ကိုက Photoshop ကိုကျွမ်းကျင်အသုံးမပြုတတ်ဘူးဆိုလို့ရှိရင် Adobe Lightroom နဲ့ Luminar Neo ကိုတွဲကင်တာဒီအဆင်ပြေပါတယ်ဒါလေးကိုကျွန်တော်ဘိုးတူရအနေနဲ့မျှဝေပေးခြင်းတယ်ပေါ့နော်နောက်တစ်ခုအနေနဲ့ကျွန်တော်ဒီနေရာမှာကြားဖြတ်ပြီးပြောချင်တာကဒီ Luminar Neo photo editing software install လုပ်တယ်ဆိုလို့ရှိရင်RAM နဲ့တော့ 8GB လောက်ရှိမှအဆင်ပြေမယ်သူ့ space လုပ်တယ်ဆိုလို့ရှိရင် computer system ထဲမှာသူဒီ 2.1GB ပေါ့နော်ထားလိုက်ပါ 2.5GB ကနေပြီး 3GB လောက်ထိကိုသူနေရာယူတယ်နောက်တစ်ခုကကျွန်တော် processor အနေနဲ့ဒီ Intel Dual Core processor တွေ higher processor တွေမှာသူဒီအဆင်ပြေတယ်ပေါ့နော်ပုံမှန် laptop desktop ပုံစံမျိုးလောက်နဲ့တော့အဲ့လိုမျိုးပုံစံဆိုလို့ရှိရင်ကျွန်တော်သုံးရတာအဆင်မပြေတာကြာနိုင်တဲ့အခြေအနေမျိုးတွေရှိနိုင်တယ်ဒါလေးကိုကျွန်တော်ကြားဖြတ်ပြီးပြောချင်တယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီနေ့ခေါင်းစဉ်အနေနဲ့ဒါမီဂျိုးတွေကိုဘယ်လိုဖြောင်းမလဲပေါ့နော်ဘာမှမခက်ဘူးကျွန်တော်ဒီမှာ edit module တွေကိုကျွန်တော်ရောက်နေအဲ့တော့ Luminar Neo မှာ module ဘယ်နှခုရှိလဲဆိုတော့3ခုပဲရှိတယ် catalog module preset module edit module ကျွန်တော်ခုဝင်တာဘယ်နေရာလဲဆိုတော့ edit module အဲ့တော့ Lightroom ထဲမှာကျွန်တော် module တွေရှိသလိုပဲ Luminar Neo မှာလည်း module တွေရှိတယ်သူအတူတူပဲဟုတ်ပြီနော်အဲ့တော့ edit module တွေကိုကျွန်တော်ဝင်လိုက်တယ်ဘာဖြစ်လို့ဝင်လာလဲဆိုတော့ဒီပုံကိုကျွန်တော်ပြင်ပါလေအဲ့တော့ဘာမှပြင်မလဲဆိုလို့ရှိရင်လွယ်ကူကူပဲဒီမီဂျိုးကိုကျွန်တော်ဖျောက်ချင်တာဖြစ်တဲ့အတွက်ကြောင့်မလို့ essential တွေကိုဝင်လိုက်မယ်ဒါအသုံးပြုဘူးတဲ့သူဆိုလို့ရှိရင်သိလိမ့်မယ်အသုံးပြုဒါကြာဝါးရဆိုလို့ရှိရင်သိလိမ့်မယ်ပေါ့နော်ဘယ်နေရာမှာဘာရှိလဲဆိုတာသိသွားလိမ့်မယ်အဲ့တော့ essential တွေဝင်တယ်ပြီးရင်ကျွန်တော်ကဖျောက်မှဖြစ်တဲ့အတွက်ကြောင့်မလို့ဘယ်ထဲကိုဝင်လဲဆိုတော့ erase ထဲကိုကျွန်တော်ဝင်တယ်ဟုတ်ပြီနော်အဲ့တော့ erase studio ကျွန်တော်နှိပ်လိုက်ရင်ဘယ်နေရာမှာရှိလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့မီဂျိုးကိုဖျောက်ဖို့အတွက်
အောက်ကိုလာမယ်ဆိုလို့ရှိရင်ဒီမှာလွယ်လေးပဲ remove power line ဆိုတာရှိတယ်ဟုတ်ပြီနော်အဲ့တော့အင်္ဂလိပ်လိုဒီမီဂျိုးကိုဘယ်လိုခေါ်လဲဆိုလို့ရှိရင် power lines တီလို့ခေါ်တယ်ဘာဖြစ်လို့ကျွန်တော်ရဲ့ photo editing software ထဲမှာဒီ power lines ကိုဖျောက်တာကို तू က option တစ်ခုအနေနဲ့ထည့်ပေးထားလဲဆိုလို့ရှိရင်တခါလေကျွန်တော် street photography ရော urban photography ရောရိုက်တဲ့ချိန်မှာ portrait ပုံစံမျိုးပဲရိုက်ပေါ့နော် street ပဲရိုက်ပေါ့နော်နောက်မှာ model နောက်မှာဓာတ်ကြိုးတွေရှုပ်နေတာမျိုးတွေကျွန်တော်မြန်မာနိုင်ငံဆိုလို့ရှိရင်ဟိုရက်ကွက်လမ်းကြားတွေထဲမှာဆိုလို့ချင်းပုံများလိမ့်မယ်ပြီးရင်ကျွန်တော် street တို့ urban တို့ဒီရထားလမ်းဘေးနားတွေကိုအပေါ်စီကနေရိုက်တဲ့ချိန်မှာလည်းများနိုင်တယ်ပေါ့နော်အခြေအနေမျိုးဖြစ်နိုင်တယ်အဲ့လိုဖြစ်ခဲ့တဲ့အခြေအနေမျိုးမှာကိုက Photoshop ထဲမှာတစ်ခုချင်းစီကို manual သွားမလုပ်ချင်ပဲနဲ့အဲ့တော့ Photoshop ထဲမှာလည်းဒါဒီလိုမျိုးပြုလုပ်လို့ရတဲ့ filter တွေနောက်ပိုင်းပါလာတယ်ပေါ့နော် Photoshop ကိုကျွန်တော်မကောင်းဘူးလို့ပြောတာမဟုတ်ဘူးအရန်ကို powerful ဖြစ်တဲ့ software ဖြစ်တယ်ဒါပေမဲ့ကျွန်တော်ဒီနေ့ Luminar Neo အကြောင်းကိုပြောတာဖြစ်တဲ့အတွက်ကြောင့်မလို့တကယ်လို့ကိုကအမြန်လိုခဲ့နေရှိတော့ပေါ့နော်ဒီထဲမှာလာပြီး power line တွေအလွယ်တကူဖျောက်လို့ရတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာ remove power line လေးကိုနှိပ်လိုက်တာ ਨੇ သူ့ရဲ့ pixel အလိုလျောက်သိတဲ့ artificial intelligence ရာဒီပုံမှာရှိနေတဲ့မီးကြိုးတွေကို तू ဘယ်လောက်ဖျောက်ပေးနိုင်မလဲဆိုတဲ့အရာကိုကျွန်တော်တို့အတူတူကြည့်လိုက်အောင်နော် Okay အဲ့တော့ကျွန်တော်အခု result ကိုကြည့်တယ်ဆိုလို့ရှိရင်ဘယ်လောက်ထိစိတ်ဝင်စားဖို့ကောင်းလဲ effect ကိုကျွန်တော်ပြန်ကြည့်အောင်ပေါ့နော် before after ပေါ့နော် awesome ဖြစ်တယ်ပေါ့နော်အရန်မိုက်တယ်ပေါ့နော်ဘာတော့ erase tool တွေကဒီ power line လေးကိုနှိပ်လိုက်တာ ਨੇ remove power line လေးကိုနှိပ်လိုက်တာ ne ဒီမှာ तू ကရေးထား power line remove တဲ့ power line တွေကို तू ဖျောက်ပြီးသွားပါပြီတဲ့ဒီလိုမျိုးလေးကျွန်တော်ရေးထားအဲ့တော့ဒီ software ဒီ artificial intelligence ကိုအသုံးပြုထားတဲ့ photo editing software တစ်ခုဖြစ်ပါတယ် effect ကိုကျွန်တော်ပြန်ကြည့်အောင် before after ဟုတ်ပြီနော်အဲ့တော့ဟုတ်ပြီကျွန်တော်နောက်တစ်ပုံနည်းနည်းရှုပ်ရှက်ခတ်တဲ့အခြေအနေမျိုးမှာ तू ဘယ်လောက်ထိလုပ်ပေးနိုင်လဲဆိုတဲ့အရာကိုကျွန်တော်တွားကြည့်လိုက်အောင်နော်အဲ့တော့ဒီပုံမှာဆိုလို့ချင်း street photography လို့ကျွန်တော်ပြောလို့ရတယ်လမ်းကြက်လေးထဲမှာရိုက်ထားတယ်လမ်းလေးထဲမှာအိမ်လေးတွေကအယောင်လေးတွေစိုးထားတယ်ပေါ့နော်ဒါတမျိုးစိတ်ဝင်စားဖို့ကောင်းတယ်ဒါပေမဲ့ကျွန်တော်ဘယ်ဘက်ချမ်းကဒီဓာတ်တိုင်မှာရှိနေတဲ့ဒီမီးကြိုးတွေ power line တွေ cable ကြိုးတွေဒီဒါကိုယ့်ရဲ့ photography ကိုပေါ့နော်မျက်စိမှာကြည့်ရတာရှုပ်နေနိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့လည်းဒီလိုအခြေအနေမျိုးကြုံလာရနိုင်တယ်တကယ်လို့ဒါ Photoshop ထဲမှာသွားပြီးပြုလုပ်မယ်ဆိုလို့ရှင် manual ပြုလုပ်မယ်ဆိုလို့ရှင်လုပ်လို့မရဘူးလို့ပြောတာမဟုတ်လုပ်လို့ရတယ်ဒါပေမဲ့ကျွန်တော်တို့ maybe မိနစ်20နိုင်ဝက်တစ်ခုချင်းစီကိုကျွန်တော် select လုပ်ပြီးတော့ဒါမှ content ဝယ်သုံးပြီးတော့ကျွန်တော်တို့ selection 2တစ်ခုဖြစ်တဲ့ lasso တို့ marquee 2တို့ယူပြီးတော့အသုံးပြုကြားနေနိုင်တယ်ဒါပေမဲ့ Luminar Neo ထဲမှာကြောင့် click တစ်ခုပဲနဲ့ပြီးတယ်အဲ့တော့ကျွန်တော်ပထမပုံလို့ပဲ erase tool တွေက remove power line ထဲမှာဒီအခြေအနေနဲ့ဒီအခြေအနေမျိုးရှိတဲ့ရှုပ်ရှက်ခတ်နေတဲ့ပုံဒီပုံကိုဘယ်လောက်ထိသူက AI နဲ့ပေါ့နော်ပြုလုပ်ပေးလို့ရမလဲဆိုတော့ကျွန်တော်ကြည့်လိုက်အောင်ဒီအတွက်ကြောင့်ကျွန်တော် essential ထဲပြန်ဝင်မယ်ပြီးရင်ဘယ်ထဲဝင်မလဲ erase ထဲဝင်မယ်ပေါ့နော်တခြား tool တွေနဲ့ပတ်သက်ပြီးတော့ဒီမှာကျွန်တော်ဘာမှမရှင်းပြတော့ဘူးဗီဒီယိုအရင်ရှေ့သွားမှာဖြစ်တဲ့အတွက်ကြောင့်မလို့အဲ့တော့ erase tool တွေကိုကျွန်တော်ပြန်ဝင်တယ်ဝင်ပြီးလို့ရှိရင်ဘယ်ကိုသွားမလဲကျွန်တော်အောက်ဆုံးကိုလာပြီးတော့ဒီမှာကျွန်တော် object remove ပဲအောက်မှာ remove power line ဆိုတာရှိတယ်ဒီကောင်လေးကိုကျွန်တော်နှိပ်လိုက်မယ်အဲ့တော့ဒီလိုမျိုးနှိပ်တဲ့ချိန်မှာသူ့ရဲ့ pixel ကိုအလိုလျောက်သိတဲ့အသိဉာဏ်နဲ့ကိုယ်ပုံထဲမှာဘယ်နေရာမှာမီးကြိုးတွေမီးတန်းတွေရှိလဲဆိုတာကိုသူဒီဘယ်လောက်ထိသိမလဲဆိုတာကိုဒီရှုပ်ရှက်ခတ်နေတဲ့အခြေအနေမျိုးမှာကျွန်တော်ကြည့်အောင်အဲ့တော့နောက်တစ်ခုပြောချင်တာကဒီလိုမျိုး AI နဲ့ပြုလုပ်တဲ့ချိန်မှာဒါကိုယ့်ရဲ့ set ပေါ်မူတည်ပြီးတော့နောက်တနည်းအားဖြင့်ကိုယ့်ပုံရဲ့ရှင်းနေတဲ့အခြေအနေရှုပ်နေတဲ့အခြေအနေပေါ်မူတည်ပြီးတော့ဒီလောက်တာဒီတယောက်နဲ့တယောက်မတူနိုင်ပါဘူးဒါလေးကိုတော့သိစေချင်တယ်ပေါ့နော်ဒီတို့ကြောင့်မို့ကျွန်တော်ရှေ့က hardware requirement မှာဒါအနည်းဆုံး RAM 8GB ရှိတဲ့ပုံစံမျိုးမှာအဆင်ပြေမယ်လို့ကျွန်တော်ပြောခဲ့တယ်အဲ့တော့ကျွန်တော်စကားပြောရင်းနဲ့ကြည့်လိုက်အောင်အရင်မိုက်တယ်ပေါ့နော်ဒီမှာကြည့်တော်တော်ရှင်းသွားတယ်ပေါ့နော် effect ကိုကျွန်တော်ပြန်ကြည့်မယ်ဆိုလို့ရှိရင် before after ဟိုးနောက်မှာရှိနေတဲ့မီးကြိုးတန်းလေးတွေကစားမိန်လေးတွေကစားသူဒီဖျောက်ပေးသွားတာကိုတွေ့ရတယ်အရင်မိုက်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ zoom ဆွဲပြီးပြန်ကြည့်အောင် before after ဒီ select ပြန်နေလိုက်မယ်ကျွန်တော် erase tool နဲ့ဒီနေရာကိုသွားပြီးတော့ဖြတ်လိုက်မိရတဲ့အတွက်ကြောင့်မလို့ okay အဲ့တော့ကျွန်တော်တို့ဒီနေ့သင်ခန်းစာလေးကဒီလောက်ပါပဲကျွန်တော်ဘာကိုသိစေချင်တာလဲဆိုလို့ရှိရင်platform တစ်ခုနဲ့မိတ်ဆက်ပေးတယ်ဘာ platform လဲဆိုလို့ချင်းဒီ AI ကိုအသုံးပြုရ photo editing software တစ်ခုဖြစ်တယ်သူ့ရဲ့နာမည်ကဘာတော့ Luminar Neo ဆိုတဲ့ photo editing software ဖြစ်တယ်Luminar Neo ရှိတယ်လို့ Luminar AI လည်းရှိတယ်ဒါ photographer photo editor တွေအများစုသိလိမ့်မယ်မသိသေးဘူးဆိုလို့ရှိရင်ပြဿနာမရှိဘူးဒါကျွန်တော်ပြောပြတဲ့အတွက်အကြမ်းမြင်ဘယ်လိုအလုပ်လုပ်လဲဆိုတော့သိသွားပြီဖြစ်တယ်ပေါ့နော်အဲ့တော့သူကဒါ Photoshop တွေကလှုပ်ဆောင်ချက်တွေကို AI နဲ့အလွယ်တကူပြုလုပ်လို့ရအောင်ဖန်တီးထားတဲ့ photo editing software တစ်ခုဖြစ်တယ်တကယ်လို့ကိုက Photoshop ကိုမကင်တတ်ဘူးကိုယ့်ရဲ့ business ကိုလည်းအမြန် run ဖို့လိုနေပြီဆိုလို့ရှိရင်Luminar Neo လည်းကင်လို့ရလို့ Adobe Lightroom နဲ့တွဲပြီးတော့
ကိုယ့်ရဲ့ photo editing workflow ကိုအသုံးပြုလို့ရတယ်ဆိုတော့ပြောရင်းနဲ့ပဲဒီနေ့သင်ခန်းစာလေးကတော့ဒီလောက်ပါပဲအဲ့တော့ဒီနေ့ကျွန်တော်တင်ပေးတဲ့ knowledge sharing video လေးနဲ့ပတ်သက်ပြီးတော့ဒါအားလုံးပဲတခုခုရသွားမယ်လို့မျှော်လင့်နေပါเนาะဟုတ်ပြီအဲ့တော့ကျွန်တော်နောက်ထပ် content တွေမှာဆက်တွေ့ရအောင်အဖက်ကိုကျွန်တော်ပြန်ကြည့်အောင်ဟို video အဆုံးသတ်ခင် before after ဟုတ်ပြီเนาะအဲ့တော့ကျွန်တော် subscriber တွေအားလုံး subscribe မလုပ်ရသေးလို့ရှိရင်လည်းကျွန်တော်ဒီ channel လေးကို subscribe လုပ်ပေးပါ Facebook page လေးကိုလည်းဒါ follow ပေါ့နော် notification လေးယူပေးထားပါတကယ်လို့သင်တန်းတက်ချင်တယ်ဆိုလို့ရှိရင်လည်းတက်ရောက်နိုင်တဲ့သင်တန်းတွေကိုကျွန်တော်အောက်မှာ link ထိုးပေးထားပါမယ်အရင်ကိုကျေးဇူးတင်ပါတယ်အားလုံးပဲနောက်ထပ် video တွေမှာအတူတူဆက်တွေ့ရအောင် good luck see you